ဗျာ ပတ်စံတော့မပါဘူးကွာကျွေးမှတ်တာလေ ခုမြတ်ကြီးရဲ့အဲ့လိုမလုပ်ပါနဲ့ဗျဟိုအခုဟာလေဆိုင်ရအခုမှစောက်ဖွင့်လာဆိုဈေးဥပဖြစ်နေလို့ပတ်စံလေးတော့ရှင်းပါဦး ညာကြီးငါလူသားမှုနဲ့ထောင်ကြရတယ်မင်းသိတယ်မနေ့တည်းမှာထောင်လွတ်တယ် ကြောက်သိပါလေဟိုဒါပေမဲ့ကျွန်တော်တို့ကလည်းစီးပွားရေးလုပ်နေတာဆိုတော့အလူပေးတယ်ပေါ့ဗျာအဲ့ဒါကြောင့်ဒီအရက်ပလေးကရှင်းပြပါပါနော် မပေးဘူးဆိုတော့ မပေးရင်တော့တော့ ကိုမြိုင်မပေးရင်လည်းတောင်းမနေပါနဲ့ရှင်စကားများပြီးရန်ဖြစ်နေအောင်မဲတော့ မပေးလို့ရမလားဟာငါတို့အလုပ်လုပ်နေတာဒီမှာခုမြတ်ကြီးခင်ဗျားမှသွေးရှိသလိုကျွန်တော်မှလည်းသွေးရှိ